စိန်ဘောကျောင်းလိုလူသိများတဲ့အာထကကျောင်းဘုတော်ကျောင်းကို1856ခုနှစ်မှာပညာရေးနဲ့ခရီးရန်ဘာသာတိုးတက်ရေးအတွက်ဆရာတော်ရှင်ဘောလူကစတင်တည်ထောင်ခဲ့ပြီးရန်ကုန်မြို့အနော်ထာလန်းနဲ့တင်မြူလန်းတောင်မှာတည်ရှိပါတယ်19ရာစုအတွင်းမြန်မာနိုင်ငံရဲ့အကြီးဆုံးရိုမန်ကက်သလစ်ဘုရားကျောင်းရဲ့အစိပ်ပိုင်းတစ်ခုလည်းဖြစ်ခဲ့ပါတယ်1886ခုနှစ်မှာတော့နာမည်ကျော်ပြီးသူကပညာရှင်သောမတ်ဆွဲကဒီဇိုင်းဆွဲကအသစ်ပြန်လဲတိဆောက်ခဲ့ပြီး1930နောက်ပိုင်းမှာအဆောင်တိုးချဲ့ပြင်ဆင်မှုတွေလှုပ်ဆောင်ခဲ့ပါတယ်1965ခုနှစ်မှာတော့စိန်ဘောကျောင်းဟာပြည်သူပိုင်ဖြစ်သိမ်းဆီးခံခဲ့ရပြီးပညာရေးဝန်ကြီးဌာနလက်အောက်မှာအမှတ်6ခြေကံပညာအထက်တန်းကျောင်းတထောင်လို့ပြောင်းလဲခေါ်ဝေါ်ခဲ့ပါတယ်စိန်ဘောကျောင်းဟာဒီလိုဥပချိုဦးနေအောင်ဒါရိုက်တာဇင်ရောင်မောင်မောင်တို့အပြင်နိုင်ငံရေးနဲ့အမှုပညာနယ်ပယ်ကထင်ရှားကျော်ကြားသူအများစုထွက်ရှိခဲ့ရကြောင်းလည်းဖြစ်ပါတယ်။တက်တန်း162နှစ်ရှိပြီဖြစ်တဲ့စိန်ဘောကျောင်းကိုရန်ကုန်မြို့ပြအမှုနဲ့ထိန်းသိမ်းဆောက်ရှောက်ရေးအဖွဲ့က2018ခုနှစ်မတ်လ2ရက်မှာရန်ကုန်မြို့ပြအမှုနဲ့အထိမ်းမှ18ခုမြောက်အပြရန်ကုန်မြို့ကိုတက်ဆိုင်ခဲ့ပါတယ်ခင်ဗျာ။